ရခိုင်ပြည်နယ်ဆွေးမျိုးရှောင်ဒုက္ခသည်တွေအတွက်အလူခန့်ရဲ့မျိုးဆက်ရင်သွေးပရာဟိတလူငယ်များအသင်းကိုရဲတပ်ဖွဲ့ဝင်တွေကလာရောက်တားဆီးခဲ့ပါတယ်ဒီသတင်းကိုဝဏ္ဏခွန်ညိုကပေးပို့ထားပါတယ်ရှင်ရခိုင်ကဆွေးမျိုးရှောင်တွေအတွက်အလူခန့်နေတဲ့ပရာဟိတဖွဲ့တစ်ခုကိုသက်ဆိုင်ရာရဲတပ်ဖွဲ့တွေကလာရောက်တားမြစ်မှုတွေပြုလုပ်ခဲ့ပါတယ်မျိုးဆက်ရင်သွေးပရာဟိတလူငယ်များအသင်းကရခိုင်ဆွေးမျိုးရှောင်ပြည်သူတွေအတွက်အလူငွေနဲ့စားနိုင်ချက်ခါထောက်ပံ့မှုတွေပြုလုပ်ဖို့ဧပြီလ6ရက်နေ့မနက်ပိုင်းကစစ်တမျိုးမျိုးမဈေးအနေနဲ့လာရောက်အလူခန့်ခဲ့တာပါစီတော့ဟိုဘာဟိုလက်ချက်မှမရှိဘူးဟိုမက်မက်ရသူထုမှမရှိဘူးလာဘလိုင်းလာဝင်တာသူကတာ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 းလိုက်ချိန်မှာသူကဟို600ပါလာပါလဲညာပါလဲမေးတယ်တမင်းကကျွန်တော်ကမပါဘူးဒါတော့ယူပေးရမလားဟိုတော့တမင်းကဘာမှမလုပ်ဘူးလေရေးစကားပဲလိုက်ရဲလေကျွန်တော်ရေးစကားပဲဟိုအတင်းအားမခေါ်နဲ့အခုလို့ခေါ်နေဒီကျွန်တော်ရဲ့ရက်ကပုတ်ထရဲ့အကောင်လုံးကဟိုလူကြီးတယ်ဖုန်ကြီးတယ်အကောင်လုံးကဟိုရတယ်ဆိုတော့ပြခုတ်ပြီးရင်ကျွန်တော်လာကောက်တော့အခုကကျွန်တော်ကဟိုကိုရွေးတယ်မဟုတ်ဘူးလေဟိုဒါသူများတက်လုံးလေမဟုတ်လားဟိုတစ်ဖက်ကဟိုဒုက္ခသည်တွေကိုကျွန်တော်ကကိုကြီး၆ပွဲပေးခြင်းလို့အဲ့ဒီစိတ်ကဟိုပရိုက်ရစိတ်နဲ့ခုနဲ့လှုပ်တာပါဗျာအလှူခံဖို့ကိုတားဆီးခဲ့တဲ့ဘူ DPP ကမင်းမြန်မာမှာအခုလိုအလှူခံဖို့အတွက်ပြည်နယ်အစိုးရစီကခွင့်ပြုချက်လိုတယ်လို့အလှူခံဖို့ကိုလာရောက်တားဆီးခဲ့တဲ့အမှတ်၁ရေစခန်းကရေးအရာရှိတဦးကပြောပါတယ်မျိုးဆက်ရင်သွေးပရာဟိတလူငယ်များအသင်းကတက္ကသိုလ်ကျောင်းသူကျောင်းသားတွေအပါအဝင်ရက်ကွက်ကတက်ကြွလှုပ်ရှားနေတဲ့လူငယ်၄၀လောက်ဟာစစ်ပစ်ရှင်တွေအတွက်စစ်တမျိုးမှာလှစ်လေအလှူခံနေတာဖြစ်ပါတယ်ပရာဟိတတစ်ခုတည်းပဲယူပြီးတော့လောက်တာဘာအကျိုးမှမငွေကွက်တာမရှိပါဘူးကျွန်တော်ဒီလိုလာတာတဲ့အတွက်ကျွန်တော်စိတ်မကောင်းပါဘူးအញ្ញံကျင်နာမိပါတယ်ဘာမှနိုင်ငံရေးလုံးနေတာမဟုတ်ဘူးကျွန်တော်ကပရာဟိတတည်တန့်လောက်တာအဲ့ဒီအတွက်ဘာမှကိုကြောက်စရာမလိုဘူးကျွန်တော်ညီကောင်မောင်နဲ့ဘာမှဟိုထိတ်လန့်စရာမလိုဘူးကျွန်တော်မျိုးသားရခုတို့ရဲ့အတွက်ပဲပူဇော်ပေးပြီးလောက်တာအဲ့ဒီအတွက်ကြောင့်တကယ်တကယ်အပြစ်ပေးမဆိုရင်လည်းကျွန်တော်တို့ဘာမှအပြစ်လုံးမထားတဲ့အတွက်ကျွန်တော်ဘာမှကိုဒီစိတ်တရားမလို့အဲ့ဒါပြောစီမှာလက်တလုံးမှာတော့ရေတဝုတ်ဝင်နေလာရောက်တမ်းမြတ်တာကြောင့်မျိုးဆက်ရွှန်သေးပရိတ်တာလူငယ်များအသင်းကထက်မှန်အလှခံတာတွေရှက်ပြီးပြန်လှည့်ပြန်သွားကြပါတယ်စီဗီရှင်တွေကိုဌာနဆိုင်ရာတွေအနေနဲ့ပြည်နယ်အစိုးရအရေးခွင့်ပြုချက်မရှိဘဲဌာနအတွင်းငွေကောက်ခံပြီးမိမိတို့ရဲ့အစီအစဉ်နဲ့ဆောင်ရွက်တာတွေမလုပ်ဖို့ပြည်နယ်အစိုးရဖွဲ့ကAB 9ရက်နေ့ကပြည်နယ်ပညာရေးမှူးဌာနကိုညွှန်ကြားထားပါတယ်။ရခိုင်ပြည်နယ်တွန်းကတက်မတူတဲ့ရခိုင်တက်မတူတက်ကွေတွေကြောင့်မြို့နယ်ခုနှစ်ခုလောက်မှာဆွေးပြေရှင်ဒုက္ခသည်2000ကျော်လောက်ရှိနေပါတယ်။ကျွန်တော်ဝါနာခွန်ညိုသတင်းပေးပို့ထားတာပါ။